ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမယ့်ဒါနောက်ထပ်အကြောင်းအရာတစ်ခုကတော့ပြန်လည်စတင်မဲ့ရေကာရာစီမံကိန်းတွေကိုရနာပေးဖို့အတွက်ကိုတိုင်းရင်းသားလူငယ်အဖွဲ့အစည်းတွေအနေနဲ့စုပေါင်းတောင်းဆိုခဲ့တယ်ဆိုတော့အကြောင်းအရာပဲဖြစ်ပါတယ်မြန်မာအိန္ဒိယတရားဝင်ချစ်ကြည်ကြီးပေါ့နော်ဒီတရားဝင်ခရီးစဉ်ပူးတွဲကြေညာချက်အပိုက်ဆက်ခွန်မှာလျှက်စစ်ဆိုင်ရာအခြေခံအဆောက်အုံနဲ့လျှက်စစ်ဓာတ်အားသဘောတူညီချက်ဒါတွေကြောင့်ပဲရှမ်းပြည်မြောက်ပိုင်းရွှေလီမြစ်နဲ့သခိုင်းတိုင်းအထက်ပိုင်းချင်းရွှေမြစ်ပေါ်ကဒါယာယီရပ်ဆိုင်းထားတဲ့ရေကာတာစီမံကိန်းတွေဒါတွေကနေရေအားလျှက်စစ်ပြန်လည်ပြီးတော့ဒါပေါ့နော်ထုတ်လုပ်ဖို့အတွက်စတင်မှာကိုကန့်ကွက်တယ်ဆိုပြီးတော့ဒါသတင်းထုတ်ပြန်ချက်ကိုဆိုရင်ဒေသခံတိုင်းရင်းသားတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကပြီးခဲ့တဲ့ဒီဇင်ဘာလ9ရက်မှာပဲထုတ်ပြန်လိုက်ပြီးဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒီဒေသခံတိုင်းသားတွေရဲ့ထုတ်ပြန်ချက်တွေထဲမှာဆိုရင်တော့ရက်ဆိုင်ထားတဲ့ပေါ့နော်ယာယီရက်ဆိုင်ထားတဲ့ရေကတာစီမံကိန်းတွေကိုပြန်ပြီးဆောက်လုပ်မယ်ဆိုရင်ဒေသခံတွေကရွာလုံးကျွတ်ဒီနေရာပေါ့နော်ရွာတွေရွှေ့ပြောင်းပေးရတာတွေရောချေအပြည့်ဝမဲရတာတွေနဲ့လောက်ကန်စားတော့ဖို့မြေနေရာအခက်အခဲတွေထပ်မံကြုံတွေ့လာရမှာဖြစ်တယ်ဆိုပြီးတော့လည်းပဲပြောဆိုပါတယ်ဒီမှာဒေသခံတွေဆိုလို့ရှိရင်လည်းပဲသူတို့ရဲ့ပေါ့နော်အခက်အခဲတွေဒါတွေကိုလည်းပဲဒီမှတ်တမ်းဗီဒီယိုတွေမှာလည်းပဲပြောကြားထားမှုတွေရှိပါတယ်ဆက်လက်ပြီးတော့လည်းပဲဒေသခံတွေရဲ့စကားသံတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာတို့ရေကမြုံနဲ့စုခုနဲ့တဲ့ခါကျတော့ကြောရရစအကုန်လုံးကျတော့တို့အကုန်လုံးဆုံးရှုံးတယ်ပြောပြီးတဲ့ခါကျတော့သာသမီပညာရေးစိတ်တော့ဒီစာဝတ်နေကြီးကနေလို့ကျမတို့ကမထောက်ပံ့နိုင်တော့နိုင်ငံတော်ကချပေးထားတဲ့ဒီမြေတစ်ကွက်ကလေးကိုတစ်ကွက်လောက်ရောင်းလို့အိမ်ဝေးကွက်ကလေးကိုတစ်ကွက်လောက်ရောင်းပြီးတော့ကံပိုးလေးနောက်ပြီးတော့ကျမတို့အခုစာဝတ်နေကြီးကိုဒီကြည့်ရမယ်ဆိုလို့ရှိရင်ကတော့ဒီတောင်သူတွေကရှေ့ပြောင်းလာတဲ့တောင်သူတွေအားလုံးကတော်တော်လေးဒုက္ခရောက်နေကြတယ်ဟုတ်ကဲ့ပါဒါကတော့ဗောနော်ဒေသခံတွေပေါ့သူတို့အနေနဲ့ဒါအခက်ခဲတွေပြောပြခဲ့တာပေါ့ကိုဟုတ်ပါတယ်ဟုတ်ကဲ့ဒီမှာဆိုရင်လည်းဒီလိုအခက်ခဲတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေတတိပြုမိလာအောင်မြန်မာနိုင်ငံမြေချောင်းများဆိုင်ရာအရက်ဖက်နဲ့တိုင်းရင်းသားအရက်ဖက်အဖွဲ့အစည်းတွေကပူးပေါင်းပြီးတော့အခုလိုမျိုးထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါကိုကီးအမျိုးသားဒီဗောနော်အမျိုးသမီးများဆိုင်ရာလူခွင့်ရေးအစည်းအရုံးကဗောနော်အဖွဲ့ဝင်တဦးရဲ့ပြောဆိုမှုတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါရဲ့ရှင်ဆွလွန်ခဲ့ရတဲ့ကျမတို့ရဲ့နှစ်ရှည်ပင်ဘိုးဘွားဆန်ဆက်ကျရှိတဲ့နစ်ရှေပင်ပေါ့နော်ကျမတို့ဝါဝါပင်တို့နောက်ပြီးတော့လက်ဖက်ခင်းတို့ပေါ့အဲ့လိုမျိုးဟာတွေကျမတို့ထားခဲ့တယ်ကျမတို့ရဲ့အိမ်တွေနဲ့ခြံတွေကျမတို့ထားခဲ့တယ်ကျမတို့အဲ့ဒီဥစားတွေတွေ့ကိုကျမတို့ဗမာဝင်9000ပဲရတယ်ဗမာဝင်9000ပဲရဒီမှာဆိုရင်ဒီရှမ်းပြည်နယ်မြောက်ပိုင်းပေါ့နော်ရွှေလီအမှတ်3ရေကာတာစီမံကိန်းနဲ့ထမတီရေကာတာစီမံကိန်းဒါတွေကိုပြန်ပြီးစတင်မယ်ဆိုရင်တော့ဒါရေမျိုးအေရီးယားအတွင်းမှာရှိတဲ့ကျေးရွာနဲ့လူဝေပေါင်းများစွာသူတို့တွေကလည်းပဲထပ်ပြီးရွှေပြောင်းခံရမှာဖြစ်ပြီးတော့ဒီဒေသတွေမှာခြေကုပ်ယူထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ပြစ်ခတ်ရေးဆေးကိုအရင်လုံးဆောင်ပြီးတော့ဒီဖက်ဒရယ်ပေါ့နော်သဘောတူညီသဘောတူစာချုပ်ရမှသာလျင်အဆင်ပြေမယ်ဆိုပြီးတော့လည်းပဲဒီမြန်မာနိုင်ငံမြေချောင်းများဆိုင်ရာကွန်ရက်ကပြောရေးဆိုခွင့်ရှိသူကနေပြီးတော့လည်းပဲဒါကျမ်းပြပြောဆိုထားမှုတွေရှိပါတယ်ဆက်လက်ပြီးတော့လည်းပဲဒီမြန်မာနိုင်ငံမြေချောင်းများဆိုင်ရာကွန်ရက်ကပေါ့နော်ပြောရေးဆိုခွင့်ရှိသူဖြစ်တဲ့ဒေါ်မီအာချိုင်းရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာပြီးခဲ့တဲ့ဟာမကြသေးခင်ကနိုင်ငံတော်ဆိုရအနိုင်ငံတော်တိုင်ပင်ကိုယ်တိုင်ကအိန္ဒိယဆိုရနဲ့တွေ့တယ်ပြီးတော့အထက်မှာနားလည်မှုစာချုပ်လောက်ရတယ်အများကြီးရတယ်ဒါမှ18ပိုင်းမြောက်မှာဒီလျက်စစ်တအားအဆောက်အုံတွေပြီးတော့ပြီးခဲ့တဲ့ရက်ဆိုင်ထားတဲ့ဒီသမတိလိုမျိုးပေါ့နော်ပြန်လဲဆက်လုပ်ဖို့သူနားလည်မှုစာချုပ်လောက်ရလိုက်တဲ့နှစ်နိုင်ငံကြားပေါ့နော်ဆိုတော့တဘောကဒီသမတိဆက်လုပ်ဖို့အနေထားမှာရှိဟုတ်ကဲ့ပါဒီမှာဆိုရင်လည်းဒါပြီးခဲ့တဲ့2009ခုနှစ်ကသခိုင်းတိုင်းအထက်ပိုင်းချင်းရွှေမြစ်ပေါ်မှာတိဆောက်မဲ့ထမန်တီရေကာတာဒီပေါ့နော်ရေကာတာစီမံကိန်းဒါရေးကြောင့်မဲ့ဒါကျေးရွာ2ရွာပြောင်းရွှေ့ခဲ့ရတယ်လက်ရှိမှာဆိုရင်လည်းအခုလိုမျိုးဒီပေါ့နော်ပြောင်းရွှေ့ခံရတဲ့ကျေးရွာ2ရွာကဒီကျေးရွာ2ရွာကပေါ့နော်ဒေသခံတွေအနေနဲ့ကတော့လုံလောက်တဲ့ရော့ကျွေးကုန်တွေကိုပေါ့မရရှိပဲနဲ့အခုထက်ချီကိုပဲစားဝတ်နေရေးမပြည့်လည်စေဒါအခြေအနေတွေဒီပေါ့နော်ကြုံတွေ့နေရတယ်ဆိုပြီးတော့လည်းသတင်းထုတ်ပြန်ချက်တွေမှာဖော်ပြထားရလည်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအခုဆိုရင်ဒါတိဆက်ပေးခဲ့တာကတော့ပြည်လဲစတင်မဲ့ရေကာတာစီမံကိန်းတွေဒါတွေကိုရနာပေးဖို့အတွက်တိုင်းဒေသလူငယ်အဖွဲ့အစည်းတွေကနေပြီးတော့စူပေါင်းတောင်းဆိုရတဲ့သတင်းအကြောင်းအရာဒါနဲ့ပတ်သက်ပြီးတော့တင်ဆက်ပေးခဲ့တာပါ